Adobe Premiere Pro lesson လေးတွေကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ Adobe Premiere Pro နဲ့ပတ်သက်ပြီးတော့စာတန်းထိုးပထမရှေ့ရဗီဒီယိုမှာစာတန်းထိုးအကြောင်းကိုပြောပြခဲ့ပြီးဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ဘယ်လိုမျိုးစာတန်းထိုးရလဲဆိုတော့ကျွန်တော်တို့ရုပ်ရှင်ဇာတ်ကားတွေမှာနောက်ဆုံး title တွေပေါ့နော်အောက်ကနေပေါ်ဘူးတော်ပြီးတယောက်ဒါ credit title လို့လည်းခေါ်ကြတာပေါ့နော်အားလေးတွေတက်လာတဲ့ title လေးတွေကျွန်တော်ဘယ်လို Adobe Premiere Pro မှာထိုးရမလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးပြောပြပေးသွားမှာဖြစ်ပါတယ်ပြီးသွားရင်တော့မြေအောက်ကနေအပေါ်ကတက်တယ်လို့ပဲတချို့ဗီဒီယိုတွေမှာဆိုရင်ဒီညာကနေဘယ်ကိုပြေးတဲ့စာတန်းလေးတွေရှိတယ်ပေါ့နော်ညာကနေဘယ်ကိုစာတန်းလေးတွေဘယ်လိုမျိုးပြေးသွားလဲဆိုတဲ့အကြောင်းလေးတွေကိုလည်းပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူအဲ့လိုမျိုးစာတန်းလေးတွေကိုဘယ်လိုမျိုးထိုးရလဲဆိုတာကို Adobe Premiere Pro software ထဲမှာဝင်ပြီးတော့လေ့လာကြည့်ကြရအောင်ကျွန်တော်ရဲ့ဒီ Gambi YouTube channel ဗီဒီယိုလေးပေါ်မှာညာဘက်ကနေဘယ်ဘက်ကိုပြေးလာတဲ့စာတန်းလေးကျွန်တော်အရင်ဆုံးလုပ်ပြမယ်ပေါ့နော်အဲ့လိုမျိုးလုပ်ဖို့အတွက်ဆိုရင်ကျွန်တော်အလွယ်ကူဆုံးနည်းလမ်းကတော့ legacy title ဆိုတဲ့ title ထဲမှာသွားပြီးတော့ပြုလုပ်တဲ့နေရာတော့လွယ်ဆုံးဖြစ်ပါတယ် legacy title ကိုလုပ်မယ်ဆိုရင် legacy title ကိုဘယ်ကနေသွားခေါ်ရမလဲဆိုတော့ဒီမှာ menu bar ထဲက file ရဲ့ new ထဲမှာပါရှိလဲဆိုတော့ new ထဲမှာ legacy title ဆိုတာလေးကိုရင်ဆုံးသွားရွေးလိုက်မယ်အခုလိုမျိုးသွားရွေးလိုက်မယ်ဆိုရင် new title ဆိုတဲ့ box လေးတစ်ခုပေါ်လာလိမ့်မယ်အဲ့ဒီမှာကျွန်တော်နာမည်ပေးလို့ရတယ်ပေါ့နော်သူကတော့ default setting ကတော့ title 01ဆိုပြီးတော့ပေးထားတယ်အဲ့မှာကိုကြိုက်တဲ့နာမည်ကိုပြောင်းရလို့လည်းရတယ်ကျွန်တော်ကတော့ဒီမှာသူပေးထားတဲ့အတိုင်း title 01အနေနဲ့ပဲ okay ဆိုပြီးတော့နာမည်ပေးလိုက်မယ်ပေါ့နော်ဒါဆိုတော့ကျွန်တော် title window ပေါ်လာပြီရှင်းရှင်းလင်းလင်းပုံစံမျိုးနဲ့မြင်ကျင်တယ်ဆိုရင်တော့သူ့ကို timeline cursor လေးကိုလွတ်တဲ့နေရာမှာထားလိုက်ရင်ဒါအမဲရောင်ဖြစ်သွားမယ်ဒါကျွန်တော်ရှင်းရှင်းလင်းလင်းပေါ့နော်အဲ့တော့ကျွန်တော်တို့ညာနေဘယ်ကိုပြေးဖို့စာတန်းလေးလုပ်မယ်ဆိုရင်အဓိကတော့ဒီကtype 2လေးကိုရွေးထားပေးမှာဖြစ်ပါတယ် type 2လေးကိုကျွန်တော် click ချက်နှိပ်ပြီးတော့နော်ကြာအောင် highlight လေးဖြစ်အောင်ရွေးလိုက်မယ်ပြီးသွားရင်သူ့ text frame လေးတစ်ခုနော်တိစောက်ပေးရမယ်နော်တိစောက်တဲ့နေရာမှာကျွန်တော်ဒီအတွင်းမှာရှိတဲ့ title နော် save area လေးရဲ့အတွင်းမှာပဲရှိရမယ်သူ့ရဲ့အောက်ဒီအပြင်တွေပေါ့နော်အဲ့လိုသွားပြီးတော့ title တွေကထွက်နေလို့မရပါဘူးဒီအတွင်း area မှာရှိတဲ့စလုံးကပဲကျွန်တော်တို့က save ဖြစ်တာဖြစ်ပါတယ်အဲကြောင့်ဒီကောင် title save zone လို့လည်းခေါ်ပါတယ်ဟောဒီမှာဆိုရင်ခုနလို touch frame လေးတစ်ခုလောက်အနေကြည့်လိုက်မယ်အဲဒါဆို touch frame လေးရသွားပြီဒီမှာကျွန်တော်စာရိုက်လို့ရပြီပေါ့နော်ညာဘက်ကနေဘယ်ဘက် direction အတိုင်းကိုထွက်လာမဲ့စာတန်းလေးပြေးလာတဲ့ဟာမျိုးလေးလုပ်မှာဖြစ်တဲ့အတွက်ကြောင့်မို့တော့ left direction အတိုင်းကျွန်တော်တို့ကပြေးရမယ်အဲ့ဒါကိုကျွန်တော်ဒီနားမှာ click ချက်နှိပ်လိုက်မယ်ဆိုရင် row cross option ဆိုတဲ့ box လေးပေါ်လာတယ်ဒါ row ဆိုတော့အောက်ကနေပေါ်တတ်တာပေါ့နော် cross ဆိုတာတော့ကျွန်တော်တို့ဘယ်ညာပြေးတာအခုကျွန်တော်တို့လုပ်ချင်တာကကြတော့ left direction အတိုင်းပေါ့နော်ဒီဘယ်ဘက်ကိုသွားတဲ့ direction တိုင်းသွားချင်တဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့ cross left ကိုရေးထားလိုက်မယ်ပြီးသွားရင် okay ဆိုပြီးတော့နှိပ်လိုက်မယ်အဲမှာကျွန်တော်ရိုက်ဆရာရှိတဲ့စာရင်ရိုက်မယ်မရိုက်ခင်မှာကိုလိုချင်တဲ့ font ကိုဒီနားမှာသွားပြီးရွေးပြရမှာနော်ဒီမှာ font ဆိုတာလေးရှိတယ်နော် font family ဆိုတဲ့နေရာလေးမှာကျွန်တော်တို့လိုချင်တဲ့ font ကိုသွားရွေးလိုက်မယ်ကိုကကျွန်တော်မြန်မာစာ font မြန်မာစာရိုက်မှာဖြစ်တဲ့ကြောင့်မို့မြန်မာစာ font ကိုဆက်ထဲမှာမြန်မာစာ font ရှိနေလို့လိုတာပေါ့နော်WS ဒီလိုအဝိုင်း font လေးတွေနဲ့ပဲကျွန်တော်ရေးလိုက်မယ်နော်โอเคအခုဆိုရင်မြန်မာလိုရေးလိုက်ပြီပေါ့နော်ရုပ်ရှင်ဖန်တီးမှုတက်ပညာရဲ့ဆိုင်ရာဘုဒ္ဓများကိုလေ့လာလိုပါကဒီနောက်ကကျတော့အင်္ဂလိပ်လိုရေးမယ်ပေါ့နော်အင်္ဂလိပ်လိုရေးမယ်ဆိုရင်ကျွန်တော်အခုချိန်မှာသွားပြီးတော့အင်္ဂလိပ်စာကိုသွားပြောင်းလို့မရပါဘူးသွားပြောင်းလိုက်မယ်ဆိုရင်ဒီရှေ့မှာရှိတဲ့ဟာတွေပဲအကုန်လုံးအင်္ဂလိပ်လိုသွားပြောင်းလိုက်မယ်အဲ့တော့ကျွန်တော်မြန်မာစာတစ်ခုလောက်တော့ရေးလိုက်မယ်ပေါ့နော်ဥပမာတဝေထိုးလေးဖြစ်ဖြစ်တော့ရေးလိုက်မယ်ပြီးအဲ့တဝေထိုးလေးကို selection လေးပတ်လိုက်မယ်ပြီးတော့မှအင်္ဂလိပ်စာသွားပြောင်းလိုက်မယ်ပေါ့နော်ဒီမှာဆိုရင်じゃတဟိုးမှာ font လေးပဲကျွန်တော်တို့ပြောင်းလိုက်မယ်အင်္ဂလိပ်စာဖြစ်သွားပြီပေါ့နော်အင်္ဂလိပ်စာ font လေးရဲ့နောက်မှာတစ်ချက်ကာစာလေးကိုထားပြီးတော့မှ GAMBI ကန်ပြီးရလိုက်မယ်ဒါပေမဲ့အခုကမမြင်ရတော့ဘာကြောင့်လဲဆိုတော့သူ့ရဲ့ touch frame ရဲ့ area ကုန်သွားတဲ့အတွက်ကြောင့်မို့ကျွန်တော်ကသူ့ကိုထပ်ပြီးတော့ဒီ area ကိုဆွဲဆန့်မယ်ဆိုရင်ကျွန်တော်ဒီက selection tool လေးကိုပြောင်းလိုက်မယ်ပြောင်းပြီးသွားရင်ထပ်ပြီးတော့ဆွဲဆန့်လိုက်မယ်နော်ပြီးတော့ဒီမှာ A ဆိုတဲ့စလုံးလေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်အဲ့ဒီအခြေအရလေးရိုက်မယ် touch area ကုန်သွားပြန်ပြီကိုယ့်ကိုထပ်ပြီးဆွဲဆန့်ထားလို့လည်းရတယ်ပေါ့နော်ဒါပေမဲ့ကိုကဘယ်လောက်ထိစာရွယ်စာရှိမှလဲဆိုတော့ဒီမှာတော့မူတည်သေးတာပေါ့နော်ပြီးသွားရင်ဒီနောက်မှာပါမြန်မာလိုထပ်ရိုက်မယ်မြန်မာလိုထပ်ရိုက်မယ်ဆိုတော့ခုနလိုမျိုးပဲခုနစာတစ်လုံးလောက်ရိုက်လိုက်မယ်ပေါ့နော်တာလေးရိုက်လိုက်မယ်တာကသူက O ပေါ့နော်ပြီးသွားရင်အဲ့ဒီစလုံးလေးကို select မှတ်ပြီးသွားရင်ခုနမြန်မာရွေးထားတဲ့မြန်မာ font လေးကိုပြန်ပြီးတော့ပြောင်းလိုက်ပေါ့နော်ဒီမှာ
Okay ဒီစာလေးကိုကျွန်တော်ရေးရိုက်လိုက်ပါတော့အဲ့ဒါလေးကိုကျွန်တော်တို့ကဘယ်ကနေညာကိုပြေးနေတာပေါ့နော်အဓိကအရေးကြီးမှတ်သားမှာတော့ဘယ်ကနေညာကိုပြေးမဲ့စာမျိုးဆိုရင်ဒီအောက်က scroll bar လေးကအဓိကပါပဲဒီအောက်မှာရှိတဲ့ scroll bar လေးကဆက်စချင်းအနေထားကိုသွားကြည့်မယ်ဆိုရင် scroll bar လေးကဘယ်ဘက်ထိပ်မှာရှိရမယ်စပေါ်တဲ့အချိန်မှာဒီစာတန်းလေးကညာဘက်ထောက်မှာပဲရှိနေရမယ်အဲ့တော့ကြောင့်မို့ကျွန်တော်တို့ကညာဘက်ထောက်ကိုရောက်အောင်လို့ကာစာလေးကိုချပြီးတော့ space တွေနဲ့ဟိုးထိပ်ကိုပို့လိုက်မယ်ပေါ့နော်ရေးကြည့်တာအဲ့လိုမျိုးပို့နေတဲ့အချိန်မှာဒီအောက်က scroll bar လေးကဘယ်ဘက်ထိပ်မှာကတ်နေဖို့လိုပါတယ် space လေးတစ်ချက်ချင်းစီနှိပ်ပြီးတော့မှစိတ်ရှိရှိနဲ့အမျိုးလေးပြင်ကိုရောက်သွားအောင်ပို့လိုက်ရမှာဖြစ်ပါတယ် okay ပြီးသွားရင်ဒီ scroll bar လေးကိုနောက်ဆုံးကိုပို့မယ် scroll bar လေးနောက်ဆုံးကတ်တဲ့အချိန်မှာစာတန်းလေးကအပြင်ကိုထွက်သွားရမယ်ဘယ်ဘက်အပြင်ကိုထွက်နေရမယ်ဖြစ်ပါတယ် text cursor လေးကိုသူ့ရဲ့နောက်ဆုံးမှာ double click နှိပ်ပြီးတော့ချလိုက်မယ်ပြီးသွားရင်သူ့ကိုလည်း space လေးတွေထိပြီးတော့ဘယ်ဘက်ကိုရွှေ့အောင်လုပ်ပါပေါ့နော် text area ဆုံးသွားပြီဆိုရင်တစ်ခါထပ်ပြီးတော့ချဲ့ပေးပါဒီအဲ့လိုမျိုးလုပ်ရင်းနဲ့ဒီမှာဆိုရင် scroll bar လေးညာဘက်ထောက်အောင်ကတ်တဲ့အချိန်မှာနောက်ဆုံးစာတန်းလေးကလုံးဝအပြင်ကိုထွက်သွားပြီဖြစ်ပါတယ် scroll bar လေးညာဘက်ထောက်အောင်ကတ်နေတဲ့အချိန်မှာစာတန်းကဒီဘက်ဘယ်ဘက်ကိုထွက်နေရမယ် scroll bar လေးဘယ်ဘက်ထောက်အောင်ကတ်နေတဲ့အချိန်မှာညာဘက်ပေါင်းအပြင်ကိုထွက်နေရပါပြီးသွားရင်ကျွန်တော်တို့ပိတ်လို့ရပါပြီပိတ်လိုက်မယ်ဆိုရင် project panel ထဲမှာ title 01ဆိုတာလေးပေါ်လာပါဖြစ်ပါတယ်အဲဒီ file လေးကိုကျွန်တော်တို့ကကိုစာတန်းထိုးမဲ့နေရာကိုသွားပြီးတော့ထပ်လိုက်မှာဖြစ်ပါတယ်ဥပမာကျွန်တော်တို့ဒီနားလောက်ကနေစပြီးစာတန်းဝင်လာမယ်ဆိုပါတော့เนาะဒီဗီဒီယိုရဲ့ဒီနားလောက်ကနေစပြီးဝင်လာမယ်ဆိုရင်စာတန်းလေးရခုလိုမျိုးမြင်ရပါလိမ့်မယ်ဖြူပေါ်မှာဖြူထက်နေတဲ့အတွက်ကြောင့်မလို့စာတန်းကမသေးခွဲဘူးမထင်ရှားဘူးပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့က color ပြင်ကြည့်မယ် color ပြင်မယ်ဆိုတော့သူ့ထက်တဲ့ကိုကျွန်တော် double click နှိပ်ပြီးတော့ပြန်ဝင်လိုက်မယ်ဒီကကျွန်တော်အင်္ဂလိပ်စာကျွန်တော် font နည်းနည်းကြီးနေတဲ့ဟာလေးကိုနည်းနည်းသေးလိုက်မယ်ပေါ့နော် selection မှတ်လိုက်မယ်မှတ်ပြီးတော့ကျွန်တော် font size ကိုနည်းနည်းသေးလိုက်မယ် okay ပြီးသွားရင်သူ့ကိုကျွန်တော်တို့ဒီမှာ color မှာအရောင်တစ်ခုကျွန်တော်ထည့်လိုက်မယ်နော်ဒါဆိုတော့သူ့အရောင်လေးကတော့ပေါ်လာပြီပေါ့နော်ပြီးသွားကျွန်တော်ဒီအဖြူလေးအကုန်လုံးကိုပေါ်ခြင်းကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့စာလေးအကုန်လုံးကို control A နဲ့ select မှတ်လိုက်မယ်မှတ်ပြီးသွားရင်ကျွန်တော်တို့ outer stroke ဆိုတာလေးရှိတယ်အဲ့ဒါလေးကို add လုပ်လိုက်မယ် outer stroke လေးကို add လိုက်မယ်ဆိုရင်သူကစာလေးတွေမှာအမဲရောင်လေးတွေကွတ်သွားတဲ့အတွက်ကြောင့်မလို့စာလေးတွေကခုနကတည်းကစာရင်ပို့ပြီးတော့မြင်ရပြီပေါ့နော်အဲ့လိုရသွားပြီဒါပေမဲ့သူ့ကိုပို့ပြီးတော့ထင်ရှားဖြစ်သွားအောင်ဆိုရင်ဒီ stroke ရဲ့ size လေးတွေကိုကျွန်တော်ထင်ရှားအောင်လုပ်လိုက်မယ်နော်30လောက်ဖြစ်ဖြစ်ထားလိုက်မယ်ဆိုရင်ဒါဆိုတော့ထင်ရှားဖတ်လို့ရပါပြီဖြစ်ပါတယ်โอเคပြီးသွားရင်တစ်ချက်သွားပြီးကြည့်ကြည့်ရအောင်ဖတ်ဆိုင်စာလေးတွေကိုဖတ်လို့ရသွားပြီနော်ဟောတအားမြန်နေတယ်အနှေးမြန်ကျွန်တော်ဗာနဲ့ချိန်ရမလဲဆိုတော့ဒီ layer လေးရဲ့အစိတ်ကျဲပေါ်မှာမူတည်ပြီးတော့အနှေးမြန်တက်ရောက်မှုရှိမှာဖြစ်ပါတယ်သူ့ကိုကျွန်တော်တို့ကနှေးကျင်တယ်ဆိုရင်ဒီ layer လေးကိုချဲ့လိုက်ပါအဲဆိုတော့နှေးသွားပါလိမ့်မယ်ပို့ပြီးနှေးကျင်လေးပို့ပြီးတော့ကျွန်တော်တို့ကချဲ့လိုက်ပါအဲဆိုတော့ဖြည်းဖြည်းချင်းကျွန်တော်တို့မြင်ရပါလိမ့်မယ်โอเคအဲ့တော့မှကျွန်တော်တို့ကဒီဟာဒီလိုမျိုးကြည့်တာကိုမှကျွန်တော်ကနည်းနည်းမထင်ရှားသေးဘူးအောက်မှာကျွန်တော် color တစ်ခုခံနေနေတယ်ဆိုလည်းရပါတယ်အဲ့လိုမျိုးသူထဲကို double click နဲ့ဝင်လိုက်မယ်ဝင်ပြီးသွားရင် rectangle tool လေးတစ်ခုယူလိုက်မယ်ယူပြီးပါရင်တော့ဒီ rectangle background လေးကျွန်တော်တို့ဆွဲလိုက်မယ်ပေါ့နော် rectangle background လေးကနည်းနည်းဘာဖြစ်နေလဲဆိုတော့ခုနလုပ်ထားတဲ့ setting ရဲ့ color stroke တွေကိုဝင်နေတယ်အဲ့တော့ stroke ကိုကျွန်တော်တို့က outer stroke ဆိုတဲ့ဟာလေးကိုပြန်ပြီးတော့ခြောက်လိုက်မယ် color ပဲထားလိုက်မယ်ပေါ့နော် color ပဲထားလိုက်မယ်ဒီပြင်သူ့ရဲ့ size ကိုဒီစာနဲ့ကွက်တိဖြစ်အောင်လုပ်ပါနော်ပြင်တော့သူ့ color တစ်ခုရွေးလိုက်မယ်ပေါ့နော် color ပေါ်လွင်သွားအောင်အပြာရောင်အပြာချင်းရောင်လေးရွေးလိုက်မယ်ဒါပေမဲ့ तू ကနောက်မှကျွန်တော်တို့ကဆွဲတဲ့ layer ဖြစ်တဲ့အတွက်ကြောင့်မလို့စာကသူ့ရဲ့အောက်ရောက်သွားပြီးတော့ဒီ color အပြာရောင်ကအပေါ်ရောက်နေတယ်အဲ့ဒါကိုကျွန်တော်စာရဲ့အောက်ကိုရောက်အောင်ပို့ဖို့လိုပါတယ်အဲ့တော့ဒီသူ့ selection ချက်မှတ်ထားတဲ့အချိန်မှာ right click ကနေမှတစ်ဆင့်ကျွန်တော်ပါရှိလဲဆိုတော့ arrange ဆိုတာလည်းရှိတယ် arrange ကနေကျွန်တော် send to back ဆိုတာနဲ့ပို့လိုက်မယ်ဆိုရင်စာရဲ့အောက်ကိုကျွန်တော်သူ့ရဲ့ color bar လေးရောက်သွားတာကိုတွေ့ရပါတယ်ဒီတော့သူ့ကိုလည်းခုနလိုပဲစာနဲ့ဟိုဘက်ဘယ်ညာကိုတိုက်ကြည့်ပါโอเคစာနဲ့ကွက်တိလောက်ဖြစ်နေဆိုတော့ဒီဟာလေးကိုလိုက်ပြီးတော့ကွက်တိဖြစ်အောင် adjust လိုက်လို့ပါโอเคပြီးသွားရင်တော့ပြန်ပိတ်လိုက်မယ်ဒါဆိုကြည့်ကြည့်ရအောင်စာကိုထင်ထင်ရှားရှားလေးနဲ့အောက်က color bar လေးနဲ့မြင်ရမယ်ပေါ့နော်
Okay ဒါကတော့ကျွန်တော်တို့စာတန်းလေးကိုညာနေ better direction ပေါ့နော် left crawl နဲ့ crawl left နဲ့ကျွန်တော်တို့ကထိုးပြတာဖြစ်ပါတယ်များသောအားဖြင့်စာတန်းကလည်းကျွန်တော် crawl left ကိုသုံးတာပဲများပါလိမ့်မယ် crawl right ကတော့ဒီဘယ်ဘက်ကနေညာဘက်ကိုသွားဖို့ကတော့ကျွန်တော်ရှားပါတယ်ဘာကြောင့်လဲဆိုတော့စာရီရဲ့သဘောတရားအရအခုလိုမျိုးဘယ်ကနေညာကိုဖတ်မှသာအဆင်ပြေတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်တခြားသောညာနေဘယ်ကိုပြောင်းပြန်ဖတ်တဲ့language မျိုးတွေတော့ရှိပါတယ်ဒါပေမဲ့များသောအားဖြင့်ကျွန်တော်အင်္ဂလိပ်စာပဲဖြစ်ဖြစ်မြန်မာစာပဲဖြစ်ဖြစ်ဘယ်ကနေညာကိုပဲကျွန်တော်ဖတ်ရတာများတယ်ပေါ့နော်အဲကြောင့်မို့ကျွန်တော်တို့ကဒီ left direction အတိုင်းသွားတဲ့ left crawl ကတော့အသုံးပြုတာပို့ပြီးတော့များပါတယ်ဒါကတော့ကျွန်တော်တို့စာတန်းလေးညာနေဘယ်ကိုပြေးတဲ့ပုံစံလေးဖြစ်ပါတယ်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဇက်ကားတွေကျွန်တော်ဇလန်းတွေပဲဖြစ်ပေါ့နော်အဲ့ဒီရဲ့နောက်ဆုံးအခုဗီဒီယိုတွေရဲ့နောက်ဆုံးမှာပြီးသွားတဲ့အခါကျရင်ကျေးဇူးတင်လာပဲဖြစ်ဖြစ်ကျွန်တော် credit ပဲဖြစ်ဖြစ်အောက်ကနေအပေါ်ကိုတက်လာတဲ့စာတန်းမျိုးကိုဘယ်လိုထိုးမလဲပေါ့နော်အဲ့လိုမျိုးလုပ်ကြည့်အောင်โอเคအဲ့တော့ကျွန်တော်ခုန legacy title လေးပဲသွားပြီးယူလိုက်ရအောင်ခုကျတော့ title 2ဆိုပြီးဖြစ်သွားပြီ title 1ကကျွန်တော်ခုနထိုးထားတဲ့ title 1ဆိုတော့ဒီမှာ title 2ဖြစ်သွားပြီနော်အဲ့ okay နဲ့ပဲကျွန်တော်သွားလိုက်မယ်ပြီးရင်သူ့ကိုကျွန်တော်တို့က type 2လေးကိုပေးလိုက်မယ်ပြီးရင်သူ့ကိုလည်းကျွန်တော်တို့ touch frame လေးကျွန်တော်ထားလိုက်မယ် touch frame လေးလုပ်လိုက်မယ်လုပ်ပြီးသွားရင်ဒီရိုက်မဲ့စာကိုရိုက်ပေါ့နော်ရိုက်မဲ့စာကိုရိုက်ဆိုတော့ဒီမှာတော့ကျွန်တော်တို့မရိုက်ထပ်ပြီးတော့မရိုက်ပြတော့ပါဘူးခုန title 1မှာရှိတဲ့စာကိုပဲကျွန်တော်သွားကူလိုက်တော့ဒီ copy လေးနဲ့ကူလိုက်မယ်ပြီးတော့ title 2တဲ့ကိုသွားပြီးတော့မှဒီမှာ paste လိုက်မယ်ပေါ့နော်ဒါကြောင့်သူ့ကိုအားလုံးလဲဆိုတော့ဒီမှာ center alignment ထားမယ်အခုဘက်မှာကျွန်တော်ခုနက space တွေချထားတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာဆိုရင်တော့ညီမညာလေးနည်းနည်းဖြစ်နေတဲ့ပုံစံမျိုးလေးရှိတယ် okay အဲ့လေကိုယ့်အကို paragraph ကိုကိုယ့်အကိုလို့သလိုအဆင်ပြေတယ်မျိုး paragraph ကိုချမယ်ပေါ့နော် okay ပြီးရင်ကျွန်တော်ဘာလုပ်ပေးရမလဲဆိုတော့သူ့ကိုဒီကနေမှrow ဆိုတာလေးကိုသွားပြောင်းပေးရမယ်ပေါ့နော်အောက်ကနေအပေါ်ကိုတက်မှာဖြစ်တဲ့အတွက်ကြောင့်မို့ row လေးကိုပြောင်းပေးပြီး okay နှိပ်လိုက်မယ်ဒါဆိုရင်ဒီဘက်မှာ scroll bar လေးပေါ်လာပြီသူကြတော့အောက်ကနေပေါ်တက်မှာဖြစ်တဲ့အတွက်ကြောင့်မို့ downlight scroll bar ပေါ့နော်ခုနဘယ်တူ left right သွားတဲ့ဟာကြတော့အောက်က original scroll bar ပေါ့နော်ဒီမှာကြတော့ downlight သွားမှာဖြစ်တဲ့အတွက်ကြောင့်မို့ downlight scroll bar လေးပေါ်လာပြီသူ့ကိုလည်းအဲ့လိုပဲကျွန်တော်တို့ကစာရဲဆက်စချင်းမှာဆိုရင်ဒီ scroll bar လေးကဘယ်မှာရှိရမလဲဆိုတော့အပေါ်ထောင်းကိုကတ်နေရမယ်ပြီးတော့ရင်သူ့ကိုစာလေးတွေကအောက်ကိုထွက်နေရမယ်အောက်ရဲ့ဘောင်ပြင်မှာထွက်နေရမယ်ပေါ့နော်အဆုံးမှာကျတော့သူ့ကိုဘာလုပ်မလဲဆိုတော့ခုနလိုပဲကျွန်တော်တို့ extension သူ့ကိုထပ်ထပ်ပြီးတော့ချဲ့မယ် touch frame လေးကိုထပ်ထပ်ပြီးတော့သူကြတော့အောက်ဘက်ကိုချဲ့မယ်ပေါ့နော်အဆုံးဘက်ကိုသွားမယ်ဆိုတော့ scroll bar လေးကအောက်ဆုံးကိုရောက်နေရမယ်အဆုံးဘက်မှာကျတော့ဒီစာတန်းလေးကအပေါ်ကိုထွက်နေရမယ်ပေါ့နော်ပြီးသွားရင်တော့ထပ်ချဲ့မယ်โอเคဒါဆိုရင်တော့အပေါ်ကိုတက်သွားပြီဒါဆိုရပါပြီတော့ဆက်စချင်းကိုသွားပြီးစစ်ကြည့်မယ်အစဖြစ်တဲ့အတွက်ကြောင့်မလို့ကိုပါလေးကအပေါ်ဆုံးထောင်းမှာရှိတဲ့ချိန်မှာဆိုရင်โอเคအဲ့တော့အဆုံးမှာကျတော့စာတွေကအကုန်လုံးအပေါ်ကိုတက်သွားရမယ်နည်းနည်းကြံသေးတယ်နည်းနည်းကြံသွားရဲဆိုတော့သူကိုကျွန်တော်ထပ်အောက်ဆွဲချလိုက်မယ်โอเคဒါဆိုတော့အမဲဘောင်ရဲ့အပြင်ကိုထွက်သွားရင်ရပြီနော်โอเคပြီးသွားရင်သူ့ကိုကျွန်တော်တို့ပိတ်လိုက်မယ်ပိတ်ပြီးတော့မှtitle 2ဆိုတာလေးကိုနောက်ဆုံးမှာကျွန်တော်ထားလိုက်မယ်ကြည့်ကြည့်အောင်ဒါလည်းအလုံးပြီးသွားပြီဟော credit ဆိုပြီးတော့ဒါတွင်လို့တက်လာတယ်ပေါ့နော်သူ့ရဲ့အနှင်းမြန်ကိုလည်းခုနကျွန်တော်တို့ဒီ crawl လုပ်သလိုပဲသူ့ရဲ့ duration ကိုချဲ့လိုက်မယ်ဆိုရင်သူနှေးသွားမှာပေါ့နော်သူ့ရဲ့ duration ကိုချဲ့လိုက်မယ်ဆိုရင်နှေးသွားမှာပဲထပ်ပြီးတော့နှေးချင်တယ်ဆိုရင်ထပ်ပြီးတော့ချဲ့ပေါ့နော်အဲဒါဆိုရင်ပို့ပြီးတော့နှေးသွားပါလိမ့်စာတန်းထိုးဘက်ခါကျရင်ကိုထိုးတဲ့စာတန်းကိုယ့်အကိုဖတ်ကြည့်ပါအေးစစ်စစ်ဖတ်လို့ရတယ်မှီတယ်ဆိုရင်တော့သူရဲ့အရှိန် speed ရတယ်ပေါ့နော်ဖတ်ကတာတအားကြီးမြန်နေတယ်ဆိုရင်တော့ထပ်ပြီးတော့ဆွဲဆန့်ပေးပေါ့နော်โอเคအဲ့တော့စာတန်းလေးတွေကိုကျွန်တော်တို့က crawl နဲ့ပြေးတာနဲ့ row နဲ့ပြေးတဲ့သဘောတရားကတော့နီးစပ်မှုရှိပါတယ်အားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အခုဆိုရင်တော့ Adobe Premiere Pro software ထဲမှာစာတန်းလေးတွေကိုအောက်ကနေအပေါ်ဘယ်လိုမျိုးပြေးအောင်လုပ်တယ်လဲပြီးညာကနေဘယ်ကနေညာဘယ်လိုမျိုးပြေးအောင်လုပ်တယ်လဲဆိုတော့အကြောင်းအရာနဲ့ပတ်သက်ပြီးတော့နားလည်သဘောသွားလောက်ပြီးလို့ယူဆပါတယ်တကယ်လို့နားမလည်လားရှိလို့ပဲဖြစ်စေမေးမြန်းနေတာရှိလို့ပဲဖြစ်စေဒီဗီဒီယိုအောက်က comment လေးတွေမှာရေးပေးခဲ့ဖို့လည်းဖိတ်ခေါ်ပါတယ်โอเคဒီနေ့ဗီဒီယိုတော့လောက်နေပဲဆုံးသတ်လိုက်ပါမယ်နောက်နေ့ဗီဒီယိုတွေကြရင်တော့ထပ်မံပြီးတော့ဆုံတွေ့ကြမယ်နော်